penalty နဲ့ KP ကတော့သူတို့ကြာရင်နားသွားတယ်ဆိုပေမဲ့ကျမတို့နဲ့အလုတ်ကတော့တွဲဆက်ပြီးလုံနေတော့ပဲပေါ့နော်ကျမအနေနဲ့ဒီမှာပြောပြချင်တာကတော့ဗမာပြည်နယ်ဆိုတာကတော့ရှိဖို့လိုတယ်ဖက်ဒရယ်တည်ထောင်စုဆိုတာကငါတို့စီမှာမင်းတို့ကိုဗာပေးမယ်လာခဲ့လို့ပြောလို့ကိုမရဘူးလက်နက်ကင်တော်လိုင်းရင်းနဲ့ပြန်ပြီးတော့တိုက်ပွဲဝင်ရတဲ့ခုခံတွန်းလှန်ရတဲ့အခါမှာရန်သူလှုပ်ရက်လုံမျိုးမဖြစ်အောင်တော့ဟုတ်ကဲ့မနိုးနိုးထက်ဆန်ခင်ဗျာအခုကျွန်တော်တို့ຫນွေဦးတော်လှန်နဲ့အတူကျွန်တော်တို့ပေါ်ပေါက်လာတဲ့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ပေါ့နော်ကျွန်တော်တို့လက်ရှိဆက်အာဏာရှင်စနစ်ကိုဖျော်ချမယ်အနာဂတ်တိုင်းရင်းသားတွေနဲ့အတူဖက်ဒရယ်ပြည်ထောင်စုကိုတည်ထောင်မယ်ဆိုပြီးကျွန်တော်ပေါ်ပေါက်လာတဲ့ကျွန်တော် NUCC ပေါ့လေသူ့ရဲ့အခြေခံမူတွေဖြစ်တဲ့ဒါဟိုသဘောတူညီချက်ကလည်းဒါအခြေခံပြင်ရင်ဆိုတာလည်းကျွန်တော်တို့စွဲခဲ့ပြီးဖြစ်တယ်ဒီပိုင်းနဲ့တည်းမှာ NUCC ရဲ့ထိန်းချုပ်မှုအောက်မှာရှိတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG လည်းကျွန်တော်ဖွဲ့စည်းနိုင်ခဲ့ပြီပြီးခဲ့တဲ့6လကျော်မှာလည်းဒါပြည်သူညီလာခံဆိုပြီးခေါ်ယူပြီးတော့တချို့သဘောတူညီချက်ကို redefine လုပ်တာလည်းရှိတယ်ပေါ့နော်ဟိုအနာဂတ်မြန်မာပြည်အတွက်တိုင်းရင်းသားပေါင်းစုပါဝင်တဲ့ဒီတပေါင်းစုအတွင်းဒီ NUCC ကအခုတွားနေတဲ့နေရာမှာသူ့ရဲ့ရည်မှန်းချက်တွေလမ်းကြောင်းကဘယ်အဆင့်ရောက်ပြီလို့ကျွန်တော်ပြောနိုင်မလဲဗျာ။ဘာလို့ဆိုတော့လက်ရှိမှာကျွန်တော်တို့ NUCC ရဲ့လှုပ်ရှားမှုတွေဟိုပြောတဲ့အဆိုတန်တွေဘာမှမကြောက်ဘူးလေ။ရန်နာပဲရန်နာနေလားဘာတွေဆက်လုပ်နေလဲ။ဒါလူထုကလည်းသိကျင်ပါပဲ။အဲ့တော့အခုလက်ရှိဘာတွေလုပ်နေလဲဘယ်အဆင့်ရောက်ပြီလဲဆိုတာကိုပြောပြပေးပါဗျာ။โอเคNUCC မှာတော့ဒီ Roadmap စနစ်ချက်ရှိတယ်ပေါ့နော်အဲ့တော့အဲ့လိုစနစ်ချက် Roadmap စနစ်ချက်ထဲမှာအခုတွားနေတာကဒါခွန်10ပေါ့လေခွန်10လောက်ကြောက်သွားပေါ့အဲ့လက်တလုံးမှာတော့ဒါ NUCC ဆိုတာတော့တကယ်တမ်းကျတော့ဒီနိုင်ငံရေးသဘောတူညီချက်တွေရဖို့အတွက်စုစုံထားတဲ့အစုအဖွဲ့ဖြစ်တယ်လीဆိုတော့တောက်တိုင်ကြီး9ခုရှိတယ်အဲ့တောက်တိုင်ကြီး9ခုကနေကဒီနိုင်ငံရေးသဘောတူညီချက်တွေရယူပြီးတော့မှအနာဂတ်ဖက်ဒရယ်ပြည်ထောင်စုကိုဘယ်လိုနည်းနဲ့တည်ဆောက်မလဲပြီးတော့ဒီမိုကရေစီမန်တိုင်ကိုပို့ပြီးခိုင်မအောင်ဘယ်လိုတည်ဆောက်မလဲဆိုတော့ဒီစဉ်းစားချက်တွေ ਨੇ အခုချိန်မှာဆွေးနွေးနေကြတာပေါ့နော်အဲဆိုတော့အခုချိန်ထိဒီ policy initiative အခြေခံဖြစ်တဲ့အတွက်အဲ့ဒါကိုအခုချိန်ထိရတော့လေယာဉ်တိုင်းမှာအဆင့်တိုင်းမှာတော့ဆွေးနွေးနေရဆဲပေါ့ဟုတ်ကဲ့ဆွေးနွေးနေတယ်ဆက်ပြီးတော့လုပ်ငန်းတွေတော့ဆက်သွားနေတယ်ပေါ့နော်ဟုတ်ပြီကျွန်တော်လည်းကြားပါတယ်ဟိုဒီ committee ပေါ့ joint committee တက်ဆိုင်ရာခေါင်းစဉ်လည်း joint committee ဖွဲ့ပြီးတော့ဟိုသွားနေရဆိုလည်းကြားတယ်ပေါ့နော်ဒါပေမဲ့ပြီးခဲ့တဲ့ကျွန်တော်တို့ဒီမကြသေးခင်ကပေါ့နော်ဒီ NUCC ကနေကျွန်တော်တို့ NLD ကထွက်သွားတယ်နောက်ပြီးတော့ကချင်ဂျာကာလာအတိုင်းပင်ခံကောင်စီကလည်းလုပ်ငန်းပူးပေါင်းဆောင်မှုတွေယာယီရပ်နားလိုက်တယ်ပေါ့နော်ဆိုတော့ဒီလိုဖြစ်တဲ့အခြေခံအကြောင်းရင်းနဲ့ပေါ့နော်ဟိုဒီလိုသူတို့ထွက်သွားတဲ့အတွက်ဒီ NUCC လုပ်ငန်းတွေရောဒီတိုင်းရင်းသားတွေရဲ့ယုံကြည်မှုဘယ်လောက်ထိခိုက်မှုရှိရလို့ပြောနိုင်မလဲအဲ့ဒီအခြေအနေကလေဟုတ် penalty နဲ့ KP ကတော့သူတို့ကြာရင်နားသွားတယ်ဆိုပေမဲ့ကျမတို့နဲ့အလုတ်ကတော့တွဲဆက်ပြီးလုံနေတော့ပဲပေါ့နော်ဥပမာဆိုလို့ရှိရင်အခုကျမတို့ဂျာကာလာဖွဲ့စည်းချုပ်ပုံအခြေခံဥပဒေရေးဆွဲဖို့အတွက်ကိုအဲကျမတို့စပြီးတော့အဲဖွဲ့စည်းကြတဲ့အချိန်မှာ NLD ရော KP ကောပါတယ်ပေါ့နော်ဆိုတော့ပြောချင်တာက policy initiative level ဖြစ်တဲ့အတွက်အခုချိန်မှာ policy အရစုစုံပြီးအလုပ်လုပ်ကြမယ်ဆိုရင်လာစုပြီးတော့အလုပ်လုပ်ကြတာဖြစ်တဲ့အတွက်ထိခိုက်မှုတစုံတရာမရှိပါဘူး။ဘာကြောင့်အဲ့လိုပြောရလဲဆိုတော့ဒီမှာလုပ်ငန်းတွေမှာအခွင့်အရေးတိုင်းမှာပေါ့နော်အားကျန်တဲ့ important ကိုကြည့်ရတာပေါ့။အားကျန်လုပ်ငန်းတွေကတော့ဒီသက်ဆိုင်ရာအခွင့်အရေးတိုင်းမှာရှိတယ်။အဲ့တော့အရေးကြီးတဲ့ဟာမျိုးကြတော့ဒီလို policy ဘိုင်းဆိုင်ရာကိစ္စအရေးကြီးတဲ့ကိစ္စဖြစ်တော့အရေးကြီးတဲ့အချိန်မှာလာစုဆောင်ကြအောင်ပဲပေါ့နော်ခြေခံအဖြစ်ဒီ basic ကျွန်တော်တို့ principle ရှိပြီးသား NUCC မှာရှိပြီးသား principle တွေတော့သဘောတူပြီးသားဖြစ်တယ်ပေါ့နော် charter ကိုသဘောတူညီပြီးသားပိုင်းသစ်ကိုပေါ့လေသဘောတူညီပြီးသားဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့မှာအခက်ခဲရန်တော့မဖြစ်ဘူးလေယာဉ်တိုင်းမှာချိတ်ဆက်မှုတွေလုပ်နေတယ်ပေါ့နော်ဟောဒါမှတစ်ခုရှိတာကဟိုတကယ်သဘောတူညီချက်ချပြီဆိုရင်တော့ဟိုအားလုံးရဲ့ဟိုဟိုသဘောတူညီချက်ပါအမယ်လေမူချပြီဆိုရင်တော့ဆိုတော့သူတို့မပါနိုင်တဲ့အတွက်ဟိုဒါဟိုတရားဝင်မှုရှိတဲ့အပိုင်းပေါ့စဉ်းစားတဲ့အခါမှာဟိုဆုံးမချက်တစ်ခုချပြီဆိုသူတို့မပါတဲ့အတွက်ကိုဒါအတီးဖြစ်ဖို့အလားလားရှိမလားအဲ့ဒါကိုဆိုလိုတာပေါ့အဲ့တော့သူတို့အနေနဲ့ခုနလိုပြန်ပြီးတော့ဟိုပူပေါင်းပါဝင်မှုဖြစ်လာဖို့ရှိလား
ဟုတ်ပါပေါ့ NUCC မှာတော့ဒီ full consensus ဆိုရက် decision making ပုံစံကိုသွားတယ်ပေါ့နော် full consensus အားလုံးသဘောတူညီပြီးတော့မှဆုံးဖြတ်ကြတဲ့ဟာကိုသွားတယ်ဒါပေမဲ့KPIT နဲ့ NLD ကအခုချိန်မှာဒီသူတို့ရဲ့ agent ပေါ့နော်အရေးပေါ်အလုပ်တွေလုပ်နေရတဲ့အတွက်ဒီဘက်က policy initiative လုပ်တဲ့တည်ထောင် committee လေးတစ်ခုမှာတော့အတူပါတဲ့အခါမှာအဲ့ဒီ policy မှာတော့ညှိနှိုင်းဆောင်ရွက်ပြီးတော့သဘောတူညီချက်ရရှိဖို့လုပ်တယ်။အဲ့မှာတော့အားလုံးပါဝင်နေတဲ့အဖွဲ့အစည်းတိုင်းကအကုန်လုံးသဘောတူမှာရမယ်ပေါ့နော်။ဆိုတော့အဲ့အပေါ်မှာတော့အခက်အခဲမရှိတာကအတူတူဆွေးနွေးမယ်။ဆွေးနွေးနေတဲ့အခါမှာဆုံးဖြတ်ချက်မချနိုင်တဲ့ဟာတွေလည်းရှိနေရဆိုရင် process ကကြာမယ်ပေါ့။အဲဒါတလို့ပါပဲ။ဟုတ်ကဲ့။အဲ့တော့အခုဒီဒီကိစ္စနဲ့ပတ်သက်ပြီးဆက်ဆက်ပြီးပေါ့เนาะခုနကမန်နိုးတို့ထက်ဆန်ပြောသလိုခုနအခြေခံဥပဒေရေးဆွဲကော်မတီကလည်းသူ့လုပ်ငန်းတွေဆက်သွားနေဆိုကျွန်တော်သိလိုက်ပါတယ်ဒါလည်းလောက်อ่ะအရေးကြီးတာပါเนาะဆိုတော့အဲ့ဒီအခြေခံဥပဒေနဲ့ပတ်သက်ပြီးတော့ပြောနေတယ်ကြားနေတယ်သတင်းတွေရပါเนาะအဲ့ဒီမှာကျွန်တော်တို့အဓိကဒီ IUCC မှာဟိုအခက်အခဲကြီးမားနေတာဗမာပြည်နယ်ဖွဲ့စည်းရေးလို့ကြားတယ်ဗျเนาะအဲ့တော့ခုနကဟိုထွက်သွားတဲ့အဟာတွေရောခုနကဟိုအခြေခံဥပဒေရေးဆွဲကြန့်ကြာနေတာဒါတွေကဗမာပြည်နယ်ဒီဆွေးပိုင်းမှာသဘောတူညီမှုရောတခြားအခြေအနေရောအခက်အခဲကြီးနေတယ်လို့ကျွန်တော်တို့ကြားပါတယ်ဆိုအဲ့ဒီကောင်ဘယ်လောက်ထိမှန်လဲဗျဗမာပြည်နယ်ဖွဲ့စည်းရေးနဲ့ပတ်သက်ပြီးတော့ဗမာပြည်နယ်ဖွဲ့စည်းရေးကြောင်းမလို့ခုန NLD နဲ့ KPIT ထွက်သွားတယ်ဆိုတော့မဟုတ်ဘူးပေါ့နော်နောက်ပြီးတော့ NUCC ထဲမှာဗမာပြည်နယ်ဖွဲ့စည်းရေးကိစ္စတွေတည်တည်ချာပြောတာမျိုးဆိုတာတဲ့ကျွန်မအနေနဲ့ဒီမှာပြောပြချင်တာကတော့ဗမာပြည်နယ်ဆိုတာကတော့ရှိဖို့လိုတယ်အဲ့တော့ရှိပြည်နယ် plus ပေါ့နော်အဲ့ဒါမျိုးရှိဖို့လိုတဲ့အတွက်ဆွေးနွေးကြတာမျိုးလည်းရှိတယ်သို့တော်လည်းဗမာပြည်ကဗမာပြည်နယ်ဖြစ်ပေါ်လာဖို့ဆိုတာဗမာပြည်ကဗမာလူမျိုးတွေကစုဆုံပြီးတော့มาသူတို့ရဲ့လာယာနဲ့လာယာကိုပေါ်ပြပြီးတော့ဒီပြိုင်နဲ့ထဲမှာ draft လုပ်ဖို့လုပ်နေပေါ့အဲ့ဒါက NUCC မှာရှိနေတဲ့ဒီဗမာလူမျိုးတွေပဲဖြစ်ဖြစ် NUCC မှာမပါသေးပဲနဲ့ဒီကိုအစုအဖွဲ့နဲ့ကိုလုပ်နေတဲ့သူတွေပဲဖြစ်ဖြစ်ဗမာပြည်နယ်ဖြစ်ပေါ်ရေးအတွက်တော့ဝိုင်းဝန်းလုပ်ဖို့အားလုံးမှတောင်းရင်ရှိရဲ့လို့ကျမတို့ကတော့အဲ့လိုယူဆပါတယ်ဒါကြောင့်မလို့ဗမာပြည်နယ်ဖြစ်ပေါ်ရေးကိစ္စကတော့နည်းနည်းလေးဟိုအခက်အခဲရှိနိုင်တယ်ပေါ့နော်ဘာလို့လဲဆိုတော့ဘယ်နားမှာဘယ်ပြည်နယ်အဲ့ပြည်နယ်ဘယ်နားမှာထားမှာလဲတို့ဘာလို့အများနဲ့မေးဖို့နေကြတာတွေရှိရဲ့အဲ့တော့ကျမတို့ဒီမှာတစ်ခါတည်းထည့်ပြောချင်တာကတော့ဗမာလူမျိုးတွေကပဲကိုယ့်ရဲ့ပြည်နယ်ရဲ့လာယာနဲ့လာယာဘယ်နားမှာတော့ဒီနေဖြစ်တဲ့နယ်ဆိုရက်ဒီ draft ကို initiative လုပ်ဖို့လုပ်တယ်လို့ကျမတို့အဲ့လိုပဲယူဆပါတယ်။ဟုတ်ကဲ့အဲ့တော့ဘာကြောင့်လဲဆိုတော့လေတစ်ဖက်မှာအခုကျွန်တော်တို့ဒီစစ်ကောင်စီကလည်းဟိုဖွဲ့စည်းပုံပြင်ပြီးတော့ဟိုတိုင်းသားအခွင့်အရေးပေးမယ်ဆိုပြီးဒီစည်းရုံးနေတာရှိတယ်။အခုဒါ EO 7နဲ့သူဆွေးနွေးတယ်နော်။ဟိုလွှတ်တော်မှာဟိုရောက်လို့ရှိရင်အခြေခံဥပဒေပြင်မယ်၊ကိုယ်ပိုင်ပြဋ္ဌာန်းခွင့်အခွင့်အရေးပေးမယ်ပြောတယ်။ဟို SSPB ဆိုရင်ဒါဟို FCDC ရဲ့အခြေခံဟိုဥပဒေမူကြမ်းမှာသူကသွားပြထားတယ်ငါတို့ဒါလူကျင်နေဆိုတဲ့ပုံစံမျိုးလေဟိုစစ်ကောင်စီကလည်းဇုံတရားပေးဖို့အလားအလာမျိုးသူကမ်းလှမ်းလာမှာဆိုရင်ဆိုတော့ UNCC အတွက်ဒီအများကြီးနောက်ောက်ကျတဲ့အနေအထားမျိုးဖြစ်လာနိုင်မဲ့အနေအထားမျိုးပေါ့နော်ရှိနေတာပေါ့ဆိုအဲ့ဒီပုံမှာပါပြောခြင်းလေမနုဆိုထက်ဆန်လို့နေလိုက်ဟုတ်ကဲ့အဲကျမတို့နားလဲတာပေါ့လေဗမာပြည်မှာတောက်လျှောက်စစ်အာဏာရှင်ကဂတိကုတ်ကုတ်ပေးရတဲ့ဆိုရဲအရာအလုံးမှန်တမျှဒီနေ့ဒီအချိန်ထိပြတ်တာပဲတွေ့ပြီးပေါ့နော်ဟိုအဲ့ဒါကိုအာဒီအတီးပြုတ်ခဲ့တာတခါမှမတွေ့ဘူးပေါ့ဆိုတော့အယောင်ပြလုပ်ငန်းတွေကတော့အကုန်လုပ်တယ်နောက်ဆုံးကိုယ်ကိုပြောရရင်2008ဖွဲ့စည်းအုပ်ချုပ်ပုံခြေခံဥပဒေဆိုတာကဒါဟိုစစ်အုပ်စုအတွက်ကဲပေါက်ပဲလေတကယ်ကိုနိုင်ငံရေးရိုးအရာကဲပေါက်တစ်ခုကိုတော့မှသူ့ခြေသူ့လက်နဲ့သူပြန်ဖြတ်တာပဲဆိုတော့အာဏာသိမ်းလိုက်တာဒီနည်းနဲ့လောက်တာဘူးเนาะဆိုတော့ဒါကြောင့်မလို့ဒီတိုင်းသားအင်အားစုတွေက FCDCC လို့ခေါ်တဲ့ဒီဒုတိယမူချမ်းကိုသွားချပြရင်လည်းလက်တလုံးမှာသူတို့ရဲ့ track ပေါက်တစ်ခုလိုတဲ့အတွက်ယာယီသူတို့ agreement ကပေးလိုက်မယ်ဟိုလုတ်ပေးမယ်လို့ပြောနိုင်တယ်ပေါ့เนาะဒါပေမဲ့ဒီနေရာမှာ concept ပြကျွန်မဆွေးနွေးချင်တာက federal ပြည်ထောင်စုဆိုတာကငါတို့စီမှာမင်းတို့ကိုဗာပေးမယ်လာခဲ့လို့ပြောလို့ကိုမရတာ
ပြောရင်ကိုမှားနေတာပေါ့နော်ဒါကဘူချုပ်ကင်မှုစနစ်နဲ့စဉ်းစားတဲ့ပုံစံဒါမပြောက်သေးတဲ့လက္ခဏာရဲ့ဆိုတာဒါတိတိကျပြောလို့ရတယ်ဒါကြောင့်မလို့ဒီတွေးဆောင်ဆွေးနွေးရေးလုပ်တယ်ဆိုတာကနှစ်ဖက်အာဂျန္ဒာကိုလက်ခံပေးရတာအခုတွေးဆောင်ဆွေးနွေးရေးဆိုတာအများအဖြစ်ကလုပ်ကြတာသူတို့ဘက်ကပဲအာဂျန္ဒာကိုကိုကတစ်ခါလေကျရင်ဆွေးနွေးချိန်တော့ရမှာမဟုတ်ဘူးလေဒါကြုံခဲ့ပြီးပြီရှေ့မှာလည်းအများကြီးကြုံခဲ့ပြီးပြီပေါ့နော်ဒါကြောင့်မလို့ကျွန်တော်ပြောချင်တာကတစ်ဖက်ကပေးတဲ့မလုံးဟာအမှန်မဟုတ်တဲ့အတွက်ကျမအနေနဲ့ကတော့ NUCC အနေနဲ့ပဲဖြစ်ဖြစ်စိတ်ကူစရာလို့မထင်ဘူး။ဘာကြောင့်လဲဆိုတော့အဲဒုံကမှတိုင်းရင်းသားတွေရဲ့အရေးပြည်သူလူထုရဲ့အရေးကိုအလေးနဲ့မထားခဲ့ဘူးဆိုတာဒီနေ့ဒီအချိန်ထိပေါ်ပေါ်လူလူမြင်နေရတဲ့ဆေးအဆူရဲ့လုပ်ပုံ၊ဂိုင်ပုံတွေက။ဒါကြောင့်မလို့ကျမတော့စိတ်မပူဘူးလို့ပြောချင်ပါတယ်ပေါ့နော်ဟုတ်ကဲ့ NUCC ကသာလေတိုင်းသားဒီတကယ်အခွင့်အရေးပေါ်ဆောင်နိုင်မှာပေါ့နော်မနိုးနိုးထက်ဆန်ဆိုလို့ကျင်တာဟုတ်ပြီအဲ့တော့ဒီ NUCC ကဟို6လတကြိမ်ပြည်သူညီလာခံခေါ်ယူရမယ်လို့ကျွန်တော်နားလည်ထားတယ်ဒါအင်မတန်အရေးကြီးတယ်လို့လည်းနားလည်တယ်ဆိုတော့အခုဒုတိယအကြိမ်ခေါ်ဖို့အတွက်ကကျွန်တော်ချင်တယ်ကြော်ဝါးပြီချင်တယ်နောက်ဟိုအခြေဟိုပြည်သူညီလာခံကလေဆိုတော့အဲ့ဒါရောဘယ်လိုခက်ခဲတွေရောက်လဲဟိုဘာများပြောနိုင်မလဲဗျာဟုတ်ကဲ့တကယ်တော့ကျွန်တော်တို့ပြည်သူညီလာခံက6လတကြိမ်ဆိုတော့ပေါ့လေဟိုစလုပ်တဲ့အချိန်မှာတော့6လနဲ့ကလုံလောက်တယ်ဘာလို့လဲဆိုတော့ဒီ6လအတွင်းမှာ BC ရဲ့အချက်လက်တွေပေးလိုက်တာပေါ့နော်တပြိုင်နက်တည်းမှာစလုပ်ရမယ်ပြည်သူညီလာခံကချမှတ်လိုက်တဲ့အချက်အလက်တွေကိုစက်ပြီးလုံရတဲ့အခါမှာဒီမပြီးမြောက်သေးရရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီပြီးမြောက်တဲ့အချိန်မှာပြည်သူညီလာခံမှာအဲချထားတဲ့အချက်အလက်တွေအကုန်ပြီးမှကျွန်တော်တို့ပြောပြဖို့အတွက်စဉ်းစားတဲ့အတွက်လောလောဆယ်မပြီးပြတ်သေးတဲ့အလုပ်တွေကိုဖြတ်နေတဲ့အတွက်ဒီပြည်သူညီလာခံကိုမလုပ်နိုင်သေးတာပါတခြားကြောင့်မဟုတ်ပါဘူးဟုတ်ပြီအဲ့တော့နောက်တစ်ခုကကျွန်တော်တို့အခုဒါຫນွေဥတော်လန်ရေးကလည်းအချိန်ရလာပြီတစ်နှစ်ကျော်လာပြီပေါ့နော်အဓိကအဖြစ်ဒါဟို UNG ကပြည်သူ့ခုခံတော်လှန်စစ်နဲ့အဓိကထားပြီးသွားနေတယ်ပေါ့လေဆိုတော့အခါမှာအခုလက်ရှိအောင်မြင်မှုတွေလည်းတစုံတရာတိုးတက်မှုတွေအရှိန်ဟုန်နဲ့သွားနေတယ်တစ်ဖက်မှာလည်းဟိုအခက်အခဲအကျက်တဲနေနေဟိုကျွန်တော်တို့တော်တော်များများပြဿနာတွေပေါ့နော်တချို့စုဖြေရှင်းရတဲ့အခြေအနေတွေလည်းတွေ့နေရတယ်ကြားနေရတယ်ဆိုတော့ဒီလိုမျိုးဖြစ်တဲ့တစ်ခုလုံးအတိုင်းအတာမှာ UNCC ရဲ့တာဝန်ယူမှုတာဝန်ခံမှုအပိုင်းကဘယ်နေရာမှာရှိလဲအဲ့ဒါလည်းသိပြရစေ NUCC ကတော့ဒီ policy ဘိုင်းမှာဆွေးနွေးတဲ့အချက်ကတော့အဓိကရင်သူလောက်ရက်နဲ့မတူဖို့လိုတယ်လက်နက်ကင်ဒေါ်လာရေးကိုတိုးဖို့ခံလိုက်ရတဲ့အခါမှာလက်နက်ကင်ဒေါ်လာရင်းနဲ့ပြန်ပြီးတော့တိုက်ပွဲဝင်ရတဲ့ခုခံတွန်းလှန်ရတဲ့အခါမှာရင်သူလောက်ရက်လိုမျိုးရက်ဆက်ကြမ်းကျုပ်တဲ့ဟာရုပ်မကောက်ကျက်တဲ့ဟာမျိုးပေါ့နော်ဒါမျိုးမဖြစ်အောင်တော့ကျွန်တော် policy အရာတတိပေးရာတုတ်ဆော်တာတွေလုပ်တယ်တို့တော့ဒီနေရာမှာပေါ့လေတခုရှင်းပြချင်တာကလည်းဆိုတော့ဒီ NUCCD လက်နက်ကင်တော်လိုင်းကြီးလုပ်တဲ့အစုအဖွဲ့မဟုတ်ဘဲနဲ့ဒီ policy ကိုအဓိက initiative လုပ်တဲ့အစုအဖွဲ့ဖြစ်တယ်အဲ့ဒါကြောင့်မလို့ဒီ NUG အောက်မှာရှိနေတဲ့လက်နက်ကင်အားစုတွေရှိနေ EO အောက်မှာရှိတဲ့လက်နက်ကင်အားစုတွေရှိနေတီးတန့်လက်နက်ကင်အားစုတွေရှိနေအဲ့လက်နက်ကင်အားစုတွေအကုန်လုံးရဲ့ရည်မှန်းချက်ရည်ရွယ်ချက်ကစစ်အာဏာရှင်စစ်တဲ့အမြင့်ပြတ်သုံးနေပဲဖြစ်တယ်အဲ့တော့အဲ့ဒီအတွက်အလုတ်ဝိုင်းဝန်းလုပ်နေတဲ့သူတွေကဒီကျမတို့ဒီစစ်အုပ်စုရဲ့ပေါ့နော်စစ်အုပ်စုရဲ့ပုံစံနဲ့မတူအောင်လုပ်ဖို့အတွက်ပေါ့နော်စစ်အုပ်စုနဲ့မတူအောင်မယ်တိုက်ပွဲဝင်ဖို့အတွက်ကျမတို့ကတော့တိုက်တွန်းတယ်ပြီးတော့ဒီလိုအခြေခံမှုပဲကျမတို့ဆွေးနွေးရမျိုးရှိပါတယ်အဲ့တော့နောက်ဆုံးအနေနဲ့ဒီဗမာတိုင်းသားအပါအဝင်ဒီတိုင်းသားတို့အားလုံးအတွက်ပေါ့နော် IUCG နဲ့ကိုယ်ညီမန်းချက်တူနဲ့သွားနေတာကဟိုအခုချိန်မှာအကောင့်ထဲနဲ့ဘာတွေတော့ရပါပြီလို့ပြောနိုင်မဲ့ဟာတစ်ခုပေါ့နော်ဘာပြောလို့ရမလဲဒီချိန်မှာโอเคကျမတို့ဒီ NUCC အနေနဲ့ပေါ့လေကျမတို့ဒီသက်ဆိုင်ရာကော်မတီဖွဲ့တယ် issue by issue ပေါ့နော်ဥမာဆိုပါဆိုအခုဆိုလို့ရှိရင်ကျမတို့တိုင်းပြည်မှာဖြစ်နေတဲ့ဒီပြဿနာရပ်တွေကိုဖြေရှင်းနိုင်မဲ့ဒီလူနည်းစုအခွင့်အရေးကိစ္စမျိုးတွေလည်းကျမတို့လုပ်ကြတယ်เนาะ gender equality လို့မျိုးလည်းကျမတို့လုပ်ကြတယ်နောက်တစ်ခုလုံးဆိုင်ရာကိစ္စမှာအရေးကြီးတဲ့မဟာဗျူဟာညှိနှိုင်းဆောင်ရွက်မှုတွေလည်းကျမတို့လုပ်ကြတယ်ရေးဆွဲကြတယ်ပေါ့နော်ပြီးရခါကျတော့ဒီ transition ရဲ့ကာလမှာဘာတွေလုပ်ဖို့လိုလဲဒါကိုလည်းကြည့်ရယ်စစ်ကောင်စီရဲ့လက်ရှိဘယ်လဲပါလဲနဲ့အဲ့ဒီသွားနေတဲ့စစ်အုပ်စုရဲ့လမ်းကြောင်း room assistant ကိုဖြတ်ဖို့အတွက်ကိုဒီ NUCC
ရာဖြက်လဲဖြက်ရင်ပေါ့နော်ဖြက်လဲဖြက်ရင်အဆွေလဲဆွေနွေးတိုင်ပင်ရင်အတူတကွပူးပေါင်းဆောင်ရွက်နေတဲ့အချိန်ဖြစ်ပါတယ်လို့ဟုတ်ကဲ့မန်နိုးတို့ထက်ဆန်အခုလိုဖြေကြပေးတာကျေးဇူးထူးတင်ပါတယ်ဗျာစစ်တမရယ်